မင်္ဂလာပါခင်ဗျာကျွန်တော်တို့ဒီနေ့မိတ်ဆက်ပေးမှာတော့ဂျိုးပွိုင်းကွန်ဒိုလေးကိုမိတ်ဆက်ပေးမှာဖြစ်ပါတယ်ဒီကွန်ဒိုလေးကတော့ကျောင်းသူကျောင်းသားတွေအတွက်အဆင်ပြေတဲ့ကျောင်းတွေတက္ကသိုလ်တွေနားမှာရှိတဲ့ကွန်ဒိုလေးဖြစ်ပါတယ်ဒီနေရာလေးကလည်းအရန်ကောင်းမွန်တဲ့နေရာလေးဖြစ်ပါတယ်ကျွန်တော်တို့ဒီကွန်ဒိုရဲ့အရှိမကိုယ်တိုင်ပေါ့နော် Kazakhstan University ရှိပါတယ်ဒါအပြင်တခြားနာမည်ကြီးကျောင်းတွေလည်းအများကြီးရှိပါတယ်ခင်ဗျာအားကျောင်းသူကျောင်းသားတွေအတွက်နေထိုင်ဖို့အတွက်အဆင်ပြေတဲ့ဂျိုးပွိုင်းကွန်ဒိုလေးဖြစ်ပါတယ်သူကတော့ SCZ ကနေပြီးဆောက်ထားတဲ့ Reference Kazakh District ပဲဖြစ်ပါတယ်အနီးနားပတ်ဝန်းကျင်မှာလည်းနေထိုင်လို့ကောင်းတဲ့ပတ်ဝန်းကျင်နေရာမှာတည်ရှိပါတယ်ခင်ဗျာဒါကတော့ Kazakhstan University ဖြစ်ပါတယ် Kazakhstan University ကိုအခုလိုတွေ့မြင်ရမှာဖြစ်ပါတယ်ကျွန်တော် Kazakhstan University ရာစီဟိုဘက်တစ်ရွှက်ခုတ်ဆိုရင်ကျွန်တော်တို့အခုပေါ်ပြမယ်ကွန်ဒိုလေးကိုရောက်မှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ကွန်ဒိုအဝင်ဝအောင်ဖြစ်ပါတယ်လောလောဆယ် show unit တွေကိုပေါ်ပြထားတဲ့ sale office ပဲရှိသေးတာဖြစ်ပါတယ်ဒီရဲ့အနောက်မှာဆိုရင်ကျွန်တော်တို့လက်ရှိဆောက်မဲ့ပေါ့နော်ကျွန်တော်တို့အနာဂတ်မှာဖြစ်လာမဲ့ကွန်ဒိုကိုဆောက်မဲ့နေရာဖြစ်ပါတယ်ဒါတော့အဝင်ဝါလေးပေါ့နော်ဒါကတော့သူ့ရဲ့ခန်းပုံစံလေးဖြစ်ပါတယ်ဒီခန်းလေးဆိုရင်ကျွန်တော်တို့3 bedroom တိုက်လေးဖြစ်ပါတယ်ခန်းပုံစံကတော့ဒါဝင်ချင်းမှာတော့ကျွန်တော်တို့မီးဖို့ကြောင်တွေ့ရမှာဖြစ်ပါတယ်မီးဖို့ကြောင်ပေါ့နော်ကျောင်းသူကျောင်းသားတွေအတွက်ချက်ပြုတ်စားနိုင်မယ်မီးဖို့ကြောင်ဖြစ်ပါတယ်အောက်ထပ်မှာဆိုရင်ဒီ show unit မှာတော့ living room လေးတစ်ခွန်းအောင်ပဲပြထားတာဖြစ်ပါတယ်ကျွန်တော်ဒီနေရာမှာကျွန်တော် bedroom လည်းလုပ်လို့ရပါတယ်ခင်ဗျာသူ့ရဲ့ခန်းပုံစံကတော့နှစ်ထပ် duplex type ဖြစ်ပါတယ်ဒါတော့ကျွန်တော်တို့မြင်ရတဲ့ကျွန်တော်တို့အခန်းပုံစံလိုထားတာဖြစ်ပါတယ်သူ့ရဲ့ကွန်ဒိုက20လွှာပါရှိပါတယ်20လွှာဆိုပေမဲ့မျက်နှာချက်ကမြင့်ပြီးတော့ duplex room ဖြစ်တဲ့အတွက်ကွန်ဒိုအမြင့်ကပုံမှန်ထက်ပိုမြင့်မှာဖြစ်ပါတယ်ကွန်ဒိုရဲ့အယောင်ကလည်းပုံမှန်အေးဘက်ကိုသွားတဲ့ဒီဇိုင်းလေးကိုလုပ်ပေးထားတာဖြစ်တဲ့အတွက်အမြင်တစ်မျိုးဆန်းသစ်စီမှာဖြစ်ပါတယ်ဒါအကြောင်းသူအကြောင်းသားတွေအတွက်အဆင်ပြေတဲ့ပုံစံမျိုးလေးကိုကျွန်တော်စီစဉ်ထားရှိပေးထားတာဖြစ်ပါတယ်ဒါကတော့အပေါ်တက်တဲ့လေကားဖြစ်ပါတယ်ပေါ်တက်ကိုတက်မှာဖြစ်ပါတယ်ကျွန်တော်တို့ဒါသူကကျွန်တော်နှစ်ထပ်ပုံစံလေးပေါ့နော်ကျောင်းသူကျောင်းသားတွေ share ပြီးတော့နေလို့ရတဲ့ room ပုံစံတိုက်လေးဖြစ်ပါတယ်ဒါဘေးမှာဆိုရင်ကျွန်တော်မှန်လေးလုပ်ပေးထားပါတယ်ကျွန်တော် show unit တိုက်လေးဖြစ်ပါတယ်နော်ဒါပေါ်တက်တာလည်းကျွန်တော်တို့ဒီဘက်မှာရှောက်လန်းလေးပေါ့နော်အိတ်ခမ်းတစ်ခမ်းနဲ့တစ်ခမ်းကိုကျွန်တော်တို့ကဒီရှောက်လန်းပုံစံလေးပေါ့နော်တရားပုံစံလေးလုပ်ပြီးထားတယ်ခင်ဗျာတစ်ခုနဲ့တစ်ခုဒါအခန်းအကြောင်းသားတွေမတူညီတယောက်နဲ့တယောက်ပေါ့နော် sharing လုပ်ပြီးတော့နေလို့ရတယ်ပေါ့နော်အဲ့လိုမျိုးပုံစံမျိုးလေးဖြစ်ပါတယ်ကျွန်တော်အငားရမ်းကားကိုလည်းကျွန်တော်တို့ကောင်းကောင်းရရှိမှာဖြစ်ပါတယ်အငား square meter per square meter ကိုကျွန်တော်650 baht ကိုရရှိမှာဖြစ်ပါတယ်ကျွန်တော်တို့ဒါသူ့ရဲ့အခန်းပုံစံလေးပေါ့နော်တယောက်နဲ့တယောက်အခန်းစီနေလို့ရတယ်ခင်ဗျသူ့မှာအားသာကျကွန်လိုမှာပါရှိလဲဆိုရင်ကျွန်တော်တို့ကို kitchen လေးပါမယ်ခင်ဗျကို kitchen ဆိုတာကိုခန်းအပြင်မှာပေါ့နော်ကျွန်တော် public sharing ပုံစံမျိုးကို kitchen လဲပါရှိမှာခင်ဗျကွန်ဒိုလေးကတော့ EIA အပရူရရှိတာပါဖြစ်ပါတယ်ကျွန်တော်ဖွံ့ဖြိုးတိုးတက်ရေး project တစ်ခုကနေပြီးတော့ပတ်ဝန်းကျင်ထိခိုက်မှုဆန်းစစ်ကြီး EIA လုပ်ငန်းစဉ်ကိုအောင်မြင်စွာရရှိလာတဲ့ certificate ဖြစ်ပါတယ် EIA ဆိုတာနော်ကျွန်တော်ဒါအခန်းတွင်းကိုတွေ့မြင်ရတဲ့ပုံစံလေးဖြစ်ပါတယ်ကျွန်တော်အခန်းတွင်းမှာဆိုရင်ဒီလိုပုံစံလေးကိုတွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာနေထိုင်တဲ့သူကတော့380 400နီးပါးရရှိမှာဖြစ်ပါတယ်1 bedroom အကျယ်ကိုကျွန်တော်35 square meter စမှာဖြစ်ပါတယ်နော်2 bedroom ဆိုရင်38 square meter ဖြစ်ပါတယ်3 bedroom ဆိုရင်တော့ကျွန်တော် 46.5 square meter ဖြစ်ပါတယ်ကျွန်တော်ဒီအပေါ်အောက်ပေါင်းထားတဲ့ဒီ square meter အပေါင်းကွန်ဘိုင်းပုံစံလေးဖြစ်ပါတယ်เนาะကျွန်တော်အပေါ်အောက်ပေါင်းထားတာပါကျွန်တော်သူ့ရဲ့ PC Matic ကတော့2029 ဇူလိုင်မှာ PC မှာဖြစ်ပါတယ်ကျွန်တော်လက်ရှိမှာဆိုရင်ကျွန်တော်ဝယ်ယူလို့ရရှိနိုင်ပါတယ်ကျွန်တော်အခန်းပုံစံလေးကိုလည်း